န္တလေးသားနေသားကြီးမရေယာမြို့နယ်မှာရှိတဲ့နှင်းစင်ကျင်းပမြေဖြစ်တဲ့တောင်ပြုံတမိုင်းဝင်စုတောင်ပြေဖရာပွဲကိုဩဂုတ်လ19ရက်နေ့ကစတင်ကျင်းပနေပြီးတောင်ပြုံမင်းနှပါချိုးရီတော်၃ပွဲကျင်းပတဲ့နေ့ဖြစ်တဲ့ဝါကောင်လ31ရက်နေ့ဩဂုတ်လ22ရက်နေ့မှာတော့အနေနဲ့ရဲကလာရောက်သူတွေနဲ့စီကားခဲ့တယ်လို့သိရပါဗျ။ပြီးခဲ့တဲ့နှစ်ကကုဆတ်မြန်တိုကွေးယောဂကြောင့်တောင်ပြုံပွဲတော်ကျင်းပမှုကိုတိုင်းဒေသကြီးအစိုးရအဖွဲ့ကတားမြစ်ခဲ့ရာတောင်ပြုံနှစ်ပွဲအစဉ်အလာအတိုင်းကျင်းပတဲ့ညီလာခံသဘင်နဲ့ချိုးရီတော်၃ခန္ဓာတွေကိုအချင်းချင်းကျင်းပခဲ့တာဖြစ်ပါတယ်။တောင်ပြုံပွဲတော်ကိုတွားရောက်တဲ့ကားနဲ့စိုက်ကယ်ရင်နှန်းတွေဟာလည်းမန္တလေးတောင်အရှိတ်ဘက်ကနေစတင်ကတိုးဝေသွားလာနေရပြီးမန္တလေးမတရားလမ်းမှတောင်ပြုံပွဲတော်ကိုဝင်ရောက်ရလမ်းမှလည်းရင်ကျော်ကြက်တဲမှုတွေဖြစ်ပေါ်ခဲ့ပါတယ်။ဒါအပြင်မန္တလေးအိုးပိုရက်မှတောင်ပြုံပွဲတော်ကိုတွားရမြစ်ထားတန်လန်းတစ်လျှောက်မှရှိတဲ့ကပိုင်၊သရကန်၊မင်းကန်စတဲ့ကျေးရွာလမ်းတွေမှာလည်းပွဲတော်လာရင်နေနဲ့ပြည့်ကျက်စီကားခဲ့ပါတယ်။မင်းနှပါချွေးတော်သုံးတဲ့နေ့မှာနေ့စဉ်နှစ်တိုင်းရင်ကျော်ပိတ်ဆို့တဲ့အထိစီကားလေးရှိတာကြောင့်အထုပ်ပွဲတော်လာသူတွေကကားတွေစိုက်ကယ်တွေနဲ့တွားရောက်ခြင်းမပြုကြဘဲမန္တလေးတရဲစေးပူရာကနေတောင်ပြုံပွဲတော်ကိုပြေးဆွဲပေးတဲ့အထူးရထားနဲ့တွားလာကြတာတွေလည်းရှိကြပါတယ်။ရှေးရခင်ကတောင်ပြုံမင်းနှပါချွေးတော်သုံးခြင်းအခမ်းအနားကိုအေရီမြစ်စိတ်မှာကျင်းပပြုလုပ်လေးရှိပြီးနောက်ပိုင်းမှာတော့စန်းတန်းဆောင်အနီးမှာသာချွေးတော်သုံးခြင်းပြုလုပ်တော်တာဖြစ်ပါတယ်။အခုနှစ်မှာတောင်ပြုံပွဲတော်မှာပွဲတော်ရဲ့မတိုင်မီကပင်စီကားခဲ့တာဖြစ်ပြီးဝါကောင်လာဆန်းရှေးရပွဲတော်စတင်ကျင်းပတဲ့နေ့မှာအများပြည်သူရုံးပိတ်ရက်နဲ့တိုက်ဆိုင်တာကြောင့်ပွဲတော်လာသူများပြားခဲ့တယ်လို့သိရပါတယ်။တောင်ပြုံစုတောင်ပြေအုံနှစ်ချက်လက်ဖျားပွဲတော်အဖြစ်ဝါကောင်လာပြည့်မနက်ပိုင်းမှာဖျားကောပကနဲ့အလူရှင်တွေကတိုင်ဂါရော်တွေကိုစွန့်တော်ကြီးလောင်းလူသွားမယ်လို့လည်းသိရပါတယ်။ရိုးရာနှစ်ပွဲကတော့ဝါကောင်လာဆန်းစတင်ရနေ့မှာမင်းနှပါချိုးရတော်၃ပွဲ၊ဝါကောင်လာဆန်းစတင်ရနေ့မှာနန်းတက်ပွဲ၊ဝါကောင်လာဆန်း၇ရက်နေ့မှာယုံထိုးပွဲ၊ဝါကောင်လာဆန်းစတင်ရနေ့မှာထင်းခုတ်ပွဲ၊ဝါကောင်လာပြည့်နေ့မှာပကန်းမင်းပို့ပွဲ၊ဝါကောင်လာပြည့်ကျော်တရနေ့မှာရွှေပုံစင်းပွဲတွေကိုအစင်လာအတိုင်းကျင်းပတော်မှာဖြစ်တယ်လို့သိရပါတယ်။